မင်္ဂလာပါရှင်ဒီတစ်ခါမှာတော့ကျမတို့ဒေါနာ TV ရဲ့တက်မတော်တွေကစကားသက်အစီအစဉ်အနေနဲ့နမခတိုင်ယုံကစစ်တီတအူရေးသားပေးပို့လာတဲ့စာလေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ရှင်ကျွန်တော်ကနမခတိုင်မှုယုံကအခြားအစဉ်စစ်တီတအူဖြစ်ပါတယ်တိုင်မှုအစဉ်အဆက်6ဆက်လောက်မှီဘူးပါတယ်ခင်ဗျနမခတိုင်မှုယုံမှာအရင်ကတက်ကြက်ကြီးစီခင်မောင်မြင့်ထွက်ခွင့်ကြပြီးနောက်တစ်ယောက်ကတက်ကြက်ကြီးစီပြည်သိန်းကမိမကိစ္စနဲ့ထောင်ကြပါတယ်အခုတိုင်မှုယုံစရေမင်းဟိန်းဟာ9လပိုင်း2024ခုနှစ်ကြာမှတိုင်းမှုရုံးကိုအသက်ရောက်လာတဲ့ရုံးစရီဖြစ်ပါတယ်။တက်ကြက်ကြီးစီမင်းဟိန်းဟာကိုကျင်တရားမကောင်းသောလူတစ်ယောက်ဖြစ်ပါတယ်။လိုင်းထဲမှာအမေဖြစ်သူကိုခေါ်ထားပြီးမိန်းကလေးတွေကိုလည်းမယူပဲဖျက်ဆီးတဲ့လူယုံမှာတစ်ယောက်ဖြစ်ပါတယ်။သူ့ထက်ငယ်တဲ့ရဲဘော်တွေကိုလည်းမတူသလိုဆဲဆိုပြီးရန်စကားပြောတတ်ပါတယ်။တိုင်းမှုရုံးကိုသူရောက်ခါစားမှာကျွန်တော်အားဖုံးတခိုးလို့ဆွဆွဲပြီးစစ်ကြောရေးတွေကိုပို့ပစ်မယ်လို့ချိန်ချောက်အနိုင်ကျင့်ပါတယ်။တိုင်းမှုယုံရောက်တာတော့တပတ်မရှိသေးတဲ့သူတယောက်ကကျွန်တော်10နှစ်လောက်တိုင်းမှုယုံမှာနေတဲ့သူကိုအမှားမရှိပဲမနေ့တနေ့ကမှရောက်လာတဲ့သူအနိုင်ကျင့်တာကိုမခံနိုင်ခဲ့ပါဘူး။သူ့ကိုတိုင်းမှုယုံကိုရောက်အောင်ခေါ်တဲ့သူကကိုကျင်တရားမကောင်းတဲ့ရုံအုပ်တန်းလွင်ဖြစ်ပါတယ်။ရုံအုပ်တန်းလွင်ကကျွန်တော်တို့ကိုရန်တိုက်ပေးခဲ့ခြင်းဖြစ်ကြောင်းနောက်ကြမှသိရပါတယ်။ဒုရကံမိုစရီတန်းလွင်နဲ့တက်ကြက်ကြီးစီမင်းဟင်းတို့ရဲ့ရုံမှမှုကြောင့်ကျွန်တော်လည်းစစ်ပြေးဖြစ်ခဲ့ရပါတယ်။ကျွန်တော်ကိုနာမခမှာစက်မနေနိုင်အောင်နီးမျိုးစုံပေါင်းကြံပြီးရုံမာခဲ့ကြပါတယ်။ဒါကိုအထက်လူကြီးများသိရှိအောင်ပြောပေးပါ။ကျွန်တော်ဟာစစ်သက်16နှစ်အတွင်းမှီနီမရှိခဲ့ပါဘူးလို့ရေးသားပေးပို့လာပါတယ်ရှင်။ကျမတို့အစီအစဉ်ဟာတမတော်သားအရာရှိစစ်တီတွေနဲ့အိမ်အောင်တဲ့ရဲမေတွေရဲ့အခက်အခဲတွေကိုအများကသိအောင်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။တမတော်သားအရာရှိစစ်တီတွေအိမ်အောင်တဲ့ရဲမေတွေအနေနဲ့ကျမတို့အစီအစဉ်မှာပါဝင်ကြည့်ရင် message box ကနေတဆင့်စာပေးပို့ပြီးပါဝင်နိုင်ပါတယ်။ပေးပို့လာသူတွေရဲ့အချက်လက်တွေကိုကျမတို့အဖွဲ့သားတွေကလှုပ်ဝက်ပေးထားမှာပဲဖြစ်ပါတယ်ရှင်။